မင်္ဂလာပါခင်ဗျာကျွန်တော်တို့ MC အန်ဒရင်ဌာနကနေပြီးတော့ကျိုးစိုးလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့ဇန်နဝါရီလ27ရက်ပေါ့เนาะဂျာတာပရိနေ့ညနေပိုင်းအချိန်ကျွန်တော်တို့တိုက်ရိုက်ထုတ်လွှင့်မှုအစီအစဉ်မှာဆိုရင်တော့ပေါ့เนาะဒါမင်းညတော့ကကျွန်တော်တို့တရိန်မှပြန်ကြားရေးဖွဲ့ရဲ့လူမှုကွန်ရက်စာမျက်နှာကတစ်ဆင့်ပေါ့เนาะထုတ်လွှင့်တဲ့ရုပ်သံဗီဒီယိုဖိုင်မှာကျွန
မရှိရင်ဖြတ်သိမ်းပြရမယ်လို့ဆိုပြီးတော့ဒါပြောကြားထားတဲ့ရုပ်သံဗီဒီယိုဖိုင်ဒါထုတ်လွှင့်မှုတွေရှိခဲ့ပါတယ်ခင်ဗျဆိုတော့ဒီလိုမျိုးထုတ်လွှင့်မှုတွေရှိခဲ့တဲ့အပေါ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့နိုင်ငံရေးလေလာသုံးသပ်သူတွေနိုင်ငံရေးအင်အားစုတွေအသီးသီးရဲ့ကြားထဲမှာဆိုရင်လည်းဒါရွေးကောက်ပွဲမဲဆင်းကိစ္စတွေနဲ့ပတ်သက်ပြီးတဲ့အခါမှာပေါ့နော်ကျွန်တော်တို့ဖြစ်ပေါ်နေသောနိုင်ငံရေးဒါအခြေအနေတရက်ကနေပြီးတဲ့အခါဘူးပေါ့နော်ကျွန်တော်တို့ဒါအာနာသိမ့်ဖို့အထိရွေရာလားဆိုတဲ့အခြေအနေမျိုးတွေအတွက်ကိုပို့ပြီးတော့မှကျွန်တော်တို့ approve များဖြစ်စေနိုင်လားဆိုတဲ့အခြေအနေမျိုးတွေသုံးသပ်မှုမျိုးတွေဒါမျိုးတွေလည်းဖြစ်ပေါ်နေပါတယ်ခင်ဗျဆိုတော့အဲ့ဒီရုပ်သံဖိုင်ထုတ်လွှင့်ထားမှုပေါ့နော်ဒီဟာကိုကျွန်တော်တို့ဆက်သွယ်မေးမြန်းမှုမစတင်ခင်မှာကျွန်တော်တို့ပြည့်ပြည့်စုံစုံသိရဖို့ဟာတွေအတွက်ကိုလည်းတိကျသိရဖို့ဟာတွေအတွက်လည်းကျွန်တော်တို့အခုလိုပြန်လည်ပြီးတော့ကျွန်တော်တို့နဲ့အတူတူကြည့်ကြရအောင်ပါခင်ဗျဥပဒေတစ်ခုပြဋ္ဌာန်းမှုဆိုရင်ဒီဥပဒေဟိုဘာကြောင့်ပြဋ္ဌာန်းလဲဆိုတော့တိကျရှင်းရတယ်နော်ပုံမှန်တူကိုရေတကိုချင်းမှာလည်းသူကရည်ရွယ်ချက်တွေရှိတယ်ဒီပုံမှာဒီလိုအကြောင်းအရာဆိုထားတာဘာလို့ပြည်ရွယ်ပြီးရေးထားတာရှင်းလင်းချက်တွေရှိတယ်ဒီရှင်းလင်းချက်တွေကဥပဒေထဲမှာတော့မပါဘူးလို့တော့နောက်ခါဆွေးနွေးတဲ့ထံမှာပါလာတယ်အတည်ပြုထားတယ်ဒီအကြောင်းအရာတွေကြောင့်ဒီဥပဒေကိုပြဋ္ဌာန်းတယ်သူကတော့အကျင်းပဲဥပဒေကတော့အကျင်းပဲဒါပေမဲ့သူရဲ့အဓိပ္ပာယ်ဖွင့်ပြချက်မှာအခြေအရေးရှိတယ်အဲ့တော့ဥပဒေကအငြင်းပွားစရာဖြစ်လာပြီဆိုလို့ရှိရင်နောက်ခါအကြောင်းအရာတွေကိုပြန်ကြည့်ရတယ်ကိုလိုတို့အဓိပ္ပာယ်ဖွင့်ဆိုလို့မရသူရေးထားတာဘာကြောင့်ဒီလိုရေးထားတယ်တခါအဲ့မှာတခါမြန်မာစာနဲ့ရေးတာရှိတယ်အင်္ဂလိပ်စာနဲ့ဘာသာပြန်ပြီးတော့ရေးခဲ့တာရှိဘလို့စနစ်နဲ့ပဲရေးမြန်မာနိုင်ငံမှာပြဋ္ဌာန်းတဲ့ဥပဒေကမြန်မာလိုရေးသားထားတဲ့ဟာကိုပဲအတည်ပြုထားတယ်ဟုတ်ဒါကြောင့်အခုဆိုဘာသာပြန်တဲ့ဥပဒေတွေဘာသာပြန်ပြီးတော့မင်းတို့ရေးထားတာတွေမင်းတို့တွေ့ရတယ်နော်ဒါလည်းဒါမင်းတို့နားလေဖို့တို့ဒါဝင်အရာဥပဒေမှာကိုလိုရဆွဲပြီးတော့လုပ်နေတာတွေဟာအကျိုးတဲ့အဆိုးကိုဖြစ်စေနိုင်မယ်တမတော်ကစိုးစားပြောလို့လက်နက်ကင်ထားတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်စီကံဥပဒေကိုလေးစားလိုက်နာဖို့လိုတယ်ဒါကြောင့်ငါတို့အနေနဲ့လည်းပြောရလို့ရှိရင်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်ပြီးတော့မှကျော်လွန်မှုမရှိတဲ့တည်ဆဲဥပဒေအားလုံးလေးစားလိုက်နာပဒိမုတ်ချေကဥပဒေရောဥပဒေရဲ့မသာလောပဲဒါကြောင့်ဒါဘူးတော့လေးစားနိုင်တာဘူးလူတွေလို့ဒါပြောလို့ဒါကြောင့်ခုနကပြောတဲ့ဥပဒေကိုမလေးစားဘူးဆိုလို့မလိုက်နိုင်ဘူးဆိုရင်ဒီဥပဒေဖျက်ပြရမယ်ဆိုတော့အခြေခံဥပဒေဆိုရင်ဖျက်ပြရမယ်ဒီဥပဒေမလိုက်နိုင်ဘူးဆိုဖော်စစ်ဖွေခြေခံဥပဒေဖျက်ပြရမယ်ဒါကြောင့်ဟိုတွယ်လိုက်ကောင်စီခေတ်တော်ကလည်း49ခုနှစ်ဥပဒေကိုဖျက်လိုက်တာပဲနဝရခေပါတမတော်တက်တဲ့ခါမှာ84ခုနဲ့ဖွဲ့စည်းပုံအခြေခံဥပဒေဖျက်လိုက်တာပဲအခု2008ခုနဲ့ဖွဲ့စည်းအခြေပုံအခြေခံဥပဒေကတရားဝင်ရှိနေတဲ့ဥပဒေတည်ဆဲဥပဒေနော်ဒါဆိုတော့ပြည်နိုင်ငံရေးမှာအင်မတန်အရေးကြီးတဲ့အခြေခံအကြောင်းတစ်ခုနေနဲ့မင်းတို့ပြောလို့ပြီးပြီးရလို့မရပါဘူးအဲ့တော့ဥပဒေအသိကိုမင်းတို့ခေါင်းထဲမှာရှိနေဖို့လိုတယ်ဥပဒေအမြင်မင်းတို့ခေါင်းထဲမှာရှိနေဖို့လို့ဟုတ်ကဲ့ပါဗျအဲ့ဒီတော့ကနားလေးပါဗျကျွန်တော် live ပေါ်မှာမောင်းလိုက်တာဖြစ်နေလို့ဟုတ်ကဲ့ပါအဲ့ဒီလိုကျွန်တော်တို့ပြောကြားသွားတဲ့အကြောင်းအရာတွေအပေါ်မှာပေါ့နော်ကျွန်တော်တို့ရဲ့ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်စဉ်ဆက်မပြတ်ပေါ့နော်ကျွန်တော်တို့စောင့်ရွက်ခဲ့ပါတော့အမျိုးသားပြန်လည်တင့်မြတ်ရေးဆိုတာတွေကတမရော်နယ်ကြားတိစောက်မှုတွေကကျွန်တော်တို့ဘယ်လိုတွေဖြစ်ပေါ်လာတာရောပေါ့နော်အခုတမရော်ရဲ့ပြောကြားမှုတွေကရောဆိုရောအခြေခံဥပဒေကိုဒါတကယ်ကိုလေးစားလိုက်နာမှုမရှိတော့တဲ့အခြေအနေမျိုးတွေလာပေါ့နော်ဆိုတော့ဒီအားတွေနဲ့ပတ်သက်ပြီးတဲ့အခါမှာကျွန်တော်တို့
chicken ubre jarama reconciliation ko chuno ru belo mya byan le pi lo myo lin lo ya nai chin mya si au mle bo no sa de chuno ru ye da nangai le la tong twat tu ri ye tabo ra a myin ni wo bo no chuno ru che che byan byan ne 360 degree view myin nai bo wa de twa chuno ru aku tai yai thau lwe mu ga ni pi lo season de set pi twa ma le phit par le bya so ro prathama u song a ni ne chuno ru set twe tha da ga ro sia u ye thon ti bo ba bya so ro sia ga ro prathama chin pi tu lut daw ko sa le phit par le bya so ro ကျွန်တော်တို့ရဲ့စက်တော်မင်းမြန်ကနေမှာလဲစဉ်းစားမပြတ်ပါဝင်လေးပါဝင်ပြီးတော့ပြောကြားဖြစ်ကြလေးရှိသူလဲဖြစ်ပါတယ်ဗျာဆိုတော့ဆရာဦးရထွန်းအမြင်ဘယ်လိုရှိလဲဆိုတာကိုကျွန်တော်တို့ပထမအဆုံးအနေနဲ့ကြည့်ကြရအောင်ပါဗျာဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာဆရာဟုတ်ကဲ့မင်္ဂလာပါကိုအောင်ဟုတ်ကဲ့ဆရာဆိုတော့ဆရာဒီဟာကဒီပြောကြားမှုကကျွန်တော်တို့တကယ်ပဲအာနာသိမ့်တော့
ဒီကျွန်တော်တို့ဘောင်းတွင်းကเนาะဥပဒေနဲ့အညီသွားနေတယ်ဆိုတဲ့ဥစ္စာဟာကျွန်တော်တို့ဒီအနာသိမ်းဖို့လေဖြစ်နိုင်တယ်ဆိုပြီးတော့ညီညွတ်ရရောက်တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘုံမှုကျုပ်ဇော်မင်းထွန်းရဲ့နောက်ဆုံးသတင်းစာရှင်းလင်းပွဲမှာကတော့သူကအဲခြေကအုပ်တွေကိုဘောင်းတွင်းကเนาะဥပဒေနဲ့အညီသွားနေတယ်ဆိုတဲ့ဥစ္စာဟာကျွန်တော်တို့ဒီအနာသိမ်းဖို့လေဖြစ်နိုင်တယ
ပြောရမယ်ဆိုရင်ပထမအကြိမ်လွှတ်တော်ကာလကလေးကပေါ့နော်ပထမအကြိမ်လွှတ်တော်ကာလကလေးကဥပဒေတွေကိုမိမိလိုရနော်မိမိရဲ့ဒီအမြင်အတိုင်းပဲအဓိပ္ပာယ်ဖွင့်ဆိုတာမျိုးပေါ့ဒါကာကွယ်ဥပဒေချုပ်ပြောသွားတဲ့အထက်မှာလဲပါတယ်နော်အထင်ရှားတဲ့တာကတကူကတော့ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုဆွဆွဲပြစ်တင်ပြီးတဲ့နောက်ပိုင်းမှာနော်ဆွဆွဲပြစ်တင်တဲ့အချိန်မှာလဲဆ
တ်တယ်เนาะအဲ့ဒါအဲဒီကျွန်တော်တို့အဲပထမအကြိမ်လွတ်တော်ရဲ့အဲမျိုးသားလွတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ကလည်းအခုနောက်ပိုင်းပြန်ပြောထားတာရှိတယ်เนาะဟုတ်ဆိုတော့အဲ့ process တွေကိုလည်းကျွန်တော်တို့အခြေခံဥပဒေမှာပြဋ္ဌာန်းချက်တွေနဲ့အညီမလုပ်ခဲ့ဘူးဒါအပြင်ကျွန်တော်တို့အဲ့ဒီနောက်ပိုင်းမှာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးဥပဒေကိုပြင်ဆင်တဲ့အခါမှာလည်းအခြေခံဥပဒေပါပြဋ္ဌာန်းချက်တွေနဲ့ကွဲလွဲပြီးတော့ပေါ့နော်ကွဲလွဲပြီးတော့ညီပါတယ်ဆိုပြီးတော့အဲလွတ်တော်ကပြဋ္ဌာန်းခဲ့တာတွေရှိတယ်ဆိုတော့ကျွန်တော်တို့ကအဲ့တုန်းကတည်းကတော့နည်းနည်းခံစားချက်ဖြစ်မိတာပေါ့နော်ဒီလိုဟိုအခြေခံဥပဒေကိုဟလာအခြေခံဥပဒေနဲ့ညီတယ်ဆိုပြီးတော့မိမိထင်တယ်လို့မိမိဟိုထင်မြင်ယူဆတယ်လို့ပေါ့ဟိုဟိုဥပဒေတွေကိုပြင်လိုက်တာနော်ငကိုပြဋ္ဌာန်းထားတဲ့ဥပဒေတွေကိုပြင်လိုက်တာဟာအခြေခံဥပဒေကိုဖောက်ဖျက်ရရောက်နိုင်မယ်လို့ကျွန်တော်ခံစားမိတယ်တမတော်သားကိုယ်စလဲတွေကလည်းအဲ့ဒီတဲကစပြီးတော့ဥရှင်မအပေါ်မှာတော့တိတ်ပြီးတော့အမြင်မကြည်ကြဘူးပေါ့နော်နောက်ပိုင်းမှာကျွန်တော်တို့အဲကျွန်တော်တို့ဒီလွှတ်တော်ကိုယ်စလဲတာဝန်မှရုပ်သိမ်းရေးဆိုင်ရာဥပဒေတွေဘာတွေပြဋ္ဌာန်းဖို့တင်လာတဲ့အချိန်ဒီမှာတော့ပို့ပြီးတော့ဒီကိစ္စထင်ထင်ရှားရှားပေါ်လာတာပေါ့နော်အဲထို့နည်း၎င်းပဲဒုတိယအကြိမ်လွှတ်တော်ပြန်စတဲ့အခါမှာလည်းတမတော်သားကိုယ်စလဲတွေကနိုင်ငံတော်ဤအတိုင်းပင်ခံပုဂ္ဂိုလ်တော့ခံထားဥပဒေကြမ်းနဲ့ပတ်သက်ပြီးတော့ဒီအခြေခံဥပဒေနဲ့မညီဘူးဆိုပြီးတော့ကန့်ကွက်ခဲ့တဲ့အချက်တွေရှိသလိုเนาะဒီနောက်ပိုင်းမှာလည်းအဲဒီကျွန်တော်တို့ဒီလွှတ်တော်တွင်မှာဆွေးနွေးတဲ့ကိစ္စတွေเนาะကျွန်တော်တို့ဒီအခြေခံဥပဒေပြင်ဆင်ရေးကိစ္စဆွေးနွေးတဲ့ကိစ္စတွေမှာအာဒီအခြေခံဥပဒေနဲ့မညီဘူးဆိုပြီးတော့ကန့်ကွက်တာတွေရှိတယ်သို့တော်လည်းခုံရုံးကိုတင်လျှောက်ခဲ့တာမျိုးတော့မရှိဘူးပေါ့ဟုတ်ကဲ့ဆိုတော့အခုနောက်ဆုံးကတော့တိတိတသာထင်ထင်ရှားရှားကဒုတိယအကြိမ်လွှတ်တော်ကိုယ်စလဲတွေကเนาะကိုယ်စလဲချိုးကတမသာကိုယ်စလဲတွေအပါဝင်ကိုယ်စလဲချိုးကနေပြီးတော့ဒီလွတ်တော်ကိုအရေးပေါ်ခေါ်ယူပေးဖို့เนาะလွတ်တော်နာယကရှိကိုတင်တဲ့ကိစ္စမှာလွတ်တော်နာယကကဒီပယ်ချလိုက်တဲ့ကိစ္စပေါ့เนาะအဲ့ဒါကိုချင်းအုပ်တင်နဲ့မညီဘူးဆိုပြီးတော့ဒါကန့်ကွက်နေကြတာကြားရတယ်ဆိုတော့ဘာပဲဖြစ်ဖြစ်ဒီတမတော်ကာဝေးဦးစီးချုပ်အနေနဲ့ကတော့သူတို့ရှိမှာတော့ဒီလွတ်တော်တွင်မှာဆွေးနွေးခဲ့တဲ့ကိစ္စတွေသူတို့တမရလာကိုယ်စလဲတွေကတော့ဒီခြေခံဥတွေနဲ့မညီဘူးဆိုပြီးတော့ကန့်ကွက်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လို့မှတ်တမ်းမှတ်ရာတွေရှိလိမ့်မယ်ဒါတွေကို तू ကရည်ညွှန်းပြီးတဲ့အခါကျတော့ခြေခံဥတွေဟာမလိုက်အိုက်နာကြဘူးချိုးဖောက်ခံရတယ်ဆိုလို့ရှိရင်အဲ့ဒါကိုဖျက်ပစ်ရမယ်ဆိုတဲ့အတိတ်ပဲတော့အာနာသိမ်းရမယ်ဆိုတဲ့အတိတ်ပဲလို့ကျွန်တော်ကတော့အဲ့ဒါလို့မှတ်ယူပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဗျာအဲ့ဒီတော့ဆရာမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ဒါမြို့သားရင်ကြားစီရေးဆိုတဲ့နိုင်ငံရေးကျွန်တော်တို့ကြွေးကြော်သံတွေရည်မှန်းချက်တွေနဲ့ဆောင်ရွက်လာတဲ့ဟာကအခုအခြေအနေအရဆိုရင်ကျွန်တော်တို့နောက်ပြန်လန်ကြခဲ့ပြီလို့ကျွန်တော်တို့တတ်မှတ်လို့ရနိုင်မလားလန်ကြခဲ့ပြီဆိုရင်လည်းဘာကြောင့်ဘယ်ကိစ္စကအဓိကဒီလောက်ထိတင်းမာရတဲ့အခြေအနေမျိုးတွေအထိဖြစ်သွားတာလဲပေါ့နော်လက်တလောကိစ္စကရောလက်တလောအကြောင်းရင်းများဖြစ်နေနိုင်မလားပေါ့ဆရာဒါလေးလည်းဆရာသုံးသပ်ချက်အမြင်လေးသိလိုပါတယ်ဆရာအဲလက်တလောနောက်ဆုံးတင်းတင်းမာမာဖြစ်သွားတဲ့ဒီရပ်ဖက်စစ်ဖက်ဆက်ဆံရေးတမတော်နဲ့ NLD အစိုးရဆက်ဆံရေးကတော့ဒီ2020ပွဲအကို UEC ကနေပြီးတော့เนาะပြောင်းစုရောက်ပွဲကော်မရှင်ကနေပြီးတော့စီမံခန့်ခွဲပုံအနေနဲ့ပတ်သက်တာပေါ့เนาะစီမံခန့်ခွဲပုံနဲ့ပတ်သက်တဲ့ကိစ္စဖြစ်တယ်ဒီစပြီးကျွန်တော်တို့ UEC ကနေပြီးတော့ရောက်ပွဲစလောက်ဆောင်တဲ့အချိန်မှာကလေးကသူဒီ2020เนาะဦးလှသိန်းရောက်ပွဲကော်မရှင်ရဲ့လောက်ကန်ဆောင်ရွက်ပုံတွေဟာเนาะပွင့်လင်းမြင်သာမှုမရှိတာเนาะနိုင်ငံတကာလေးလာသုံးသပ်တဲ့သူတွေကိုဒီဥတည်အေးကော်မရှင်လောက်เนาะဟိုပုံမလဲလဲဒီစစ်စစ်စောက်ကြည့်ကွင်ပေါ့ဗျာစစ်စစ်စောက်ကြည့်ကွင်မပြူတာအာနောက်တခါကျွန်တော်တို့ဒီမဲစင်းရိုက်နှိပ်တာတွေစောက်ကြည့်စတဲ့အဲကိစ္စတွေကစပြီးတော့ပေါ့เนาะစပြီးတော့တက်မတော်ကတောက်လျှောက်ဝေဖန်ထောက်ပြလာခဲ့တာကိုသတိထားမိတယ်
ไอ้ตรงนั้นเราเจนรู้ว่าเลยไอ้ท่าที่เด็กขาจะเราแต่มันนี่เนี่ยน้องที่เด็กจีจีมามาบ่เนาะจีจีมามาผู้บริโภคเขาพี่รอตัวละกองตัวที่มันเป็นเลี้ยงยาไม่ใช่เบ้ไม่ใช่เบ้เนี่ยที่ป่อยาที่มาตามมือเด็กมาพิ้งให้เอาลูกเทิงเจ้าเนี่ยจะบ่เนาะเทิงเนี่ยจะบ่เราเบ้เจนรู้ว่าอยู่สาเกจจะบ่แต่เพื่อก็จะเราเลยอยู่อีสีอันนี้เนี่ยก็ที่ทำเราเนี่ย ทั่วไปอุบัติเหตุก็ได้ไปแล้วเลยมาถ่ายเราด้วยอะไรเลยมาถ่ายเราด้วยอะไรด้วยจอมมือลูกน้องส่งที่จันทร์รูดีเมซี่เนี่ยมาอามาอยู่ในชิ้นในเนี่ยด้วยจอมมือลูกที่ยุคเก่าเวสัยยาตอนนี้เชลเลดีเนาะเซนเซียร์อยู่ทั่วไปอันเป๋วสูบีรอดอมสูเรอคามาเมื่อใดยังขันเนี่ยคามายุคเก่าเวก็ไม่เชิงอ่ะเปียบแต่ละเว็บยาวเงี้ยเลยทุกผู้พิจารณาอยู่ยุคเก่าเวก็ไม่เชิงอ่ะเนาะ ที่คุณไม่พิวโลชินบ้าบ้าเชื่อเลยมาไม่เป็นเลยสูบีรอดแต่รู้บุคคลอะไรกันบ่บุคคลอะไรเดียวจำรู้จำรู้ก็ที่ตัวมาชีเรเชื่อเลยดีกูเวชีว่าบ่เนาะชีดีบีเดียขาจารอที่ example เนี่ยจำรู้เสียหมดเลยเลือดเดียขามาแม้มาตามมาไม่พิวไหนเนี่ยพังบ้านนี่เลยแม้เสียนี่บ่มีอาเปียด้วยเนี่ยบ่เนาะด้วยเดียขาจารอถ้าก็รอด้วยเดียรู้เวตุเบียร์อะไรพี่เดียร์ได้บ่มา แม้แต่มาไม่พิวเลยลูกสุดสวยรำอยู่รอด้วยเอาตัวดีดีลูมีแม้เสียงมาอันใดใดท่านใดใดก็ยินเดี๋ยวก็ไปกาลาดีมาเลยชินไหนเนาะจันรู้ชินไหนเนี่ยด้วยจอมลูกดีลูจีเจ็บบ่เนาะอารมณ์สิสิรำอยู่รอเพ่เพ่จีเป็นยังไงปารีมาเราไม่เข้าบุเนาะตัวต่อเลยอุดีอยู่กับเว กองมือเชียงอ่ะรอดูดีอาจจะมาก็รอดูว่าเนาะที่ในงานการเลี้ยงลาเร่พ่อจีดีโอเลยลุลุลาเลี้ยงลาเว้นพิวเก้พิวเร่เนาะเต็มเปียลาเร่เนาะตัวรู้เต็มเปียลาเร่ตัวรู้ได้ยังวิพันลาเร่ที่พัฒนาในปัตตาลุเชียงเลยเชียงเบียเร่บ่เนาะเชียงเบียเร่อุบมาอาบีเจนรู้ไหมไม่ไม่ไม่ทราบยังดีกูเนาะเอเนรีอักด้วยมันชี้ชี้ยามเนี่ยมาพยายามต้องทาร์เรสุเรติสามิวบ่เนาะแล้วสุดสุดเจ็ดดีสุลุเชียงดาว สองงานเสียเสียไปเลยขาจะรอมันบ่เนาะรอมันบูสุดเลยขามามันการสวยๆเลยดูต้องมันขายเนี่ยเนาะต้องมูสุดเลยขามาเตียสวยไปรอดังวิจัดเลยบ่เนาะสรุปกูยุคเก่าเว้ยก็ไม่เชิงอ่ะรอดีโลมิวเสียงเปียรามิวสิบเนาะมันว่าบ่ทายใจยินสายนามิวเลยมันสิบสรุปแต่พี่เนี่ยอะไรก็เต็มเสียงเงินละปีรอ แต่พักก็เลยอยู่กับเวียนละกูเราส่งทุกอย่างเจียบีบีพี่เด็กด้วยเจ้ามือลูกเนาะอันนี้อยู่กับเวียนละอย่าลุดดอกคอกูที่ไปละเดียนี่กูเชิงสุดท้าละพี่เด็กแต่พักก็ตั้งรอพักก็อันนี้เนี่ยจะเล่าเช่าดาริวที่ทุกอย่างเจียบีเด็กขาจะบ้ามาตรงอย่างบุ๋มไม่ยากเลยขามาตัวที่ดูดีอาเจียนลุดดอกหมดเนาะดูดีอาเจียนลุดดอกมาบีดีเลยด้วยแต่ดันมากงดีเลยด้วยอะไรขอบีเด็กขาจะรอดูดี เย่บ่ลดดอกคอวิ่งได้ขาจ้าอะไรมาตัวเสียเบี้ยวบุษบุจะยังอะไรลดดอกคอวิ่งกิสาวเนี่ยไปขังอะไรอะไรบ่เนาะอะไรด้วยเจ้ามือลูกอะไรด้วยเจ้ามือลูกกูน่าสงสารชินเนียที่พี่เนี่ยดีอลอนที่เปลี่ยนทางเนี่ยชินมีอยู่ยาวลาปีรอแต่มารอเบก้าจ้ารอที่กิสาเนี่ยปัตเตอร์ปีรอลดดอกรู้สุยารู้ ดูอีสิดูอันนี้ไปดูพิเศษเบบูสุดเลยนั่งไงอย่าบ่เนาะพิเศษเบบูสุดเลยที่จังสุลาลาบ่จังสุลาลาเลยแต่พักการตรงนี้มีมีสิ่งตรงนี้มีสิ่งเดียวจะจำมือลูกกูจันรู้ที่ตั้งรอการไว้อุจิจดูเนาะโบโจจอมมินทนุพิอเรหายาปอลาปอลาเรียกขาจารอยินงอรอตัวพิอเรหายเดมาร์ อนาเดนโบปัญญาสุรเกษารีที่ไอ้สกลงตรงนู้นตรงนี้ที่มาบ่าวบ่เนาะมาบ่าวบ่เนาะกูที่เราส่งกาวไอ้อุจิจูพิอเรอุซามาเลยอนาเดนโบสุรเกษกลงเนาะมาบ่าวตัวตอนเลยเชื่อกันอุบลีค่ะไรนามุมสีวุสุลุเชียพิจารณ์เบียเมสุรเกษกาฮะจันรู้อนาเดนโบสุรเดบเบเบลุจันรู้ว่าเราเกาอยู่บ้านเลยอะ
아쿠 어 피해 와래 그나 별에 USD에 no, beyond you got welcome, she pull him in them, she move on, or pull him in them, she mulu, genoa, don't that day. A pet petana did the lilo, genocide, my mini. Petana did the lilo, pajam miara lezu, geno, gojinsa, jigabo, the galuda, goa, you easy, commission, okra, you easy, poe, when pete, solution, genoa, do you got when a pat that day, the sinziari, no, sinziari, bama, genoa, domina gabo, oh, oh, abo, madama, who butare. 아, 시시우루고고고용지대소인배신지아무소노우마치가마지안저노루아부모님토비아부바마소인지아무시우노바마소인지아무시우저노루아사레소성지다레쿤뷰메노나우소비도아레카마레디세네고저노루루랄라저노세세고인저노루아로오시데네노시데네서저노고고진사비비비오메소노저노루아로쿤뷰마베노에이마아마유네뚜레 แต่มามุลุกทาราตุ่ยเลยสุลุกเตะลูกอ่ะอุบลีเนี่ยอันนี้เนาะเออไอ้เป้เยี่ยอยู่ขายมาเว้ยเลยเนาะเออไอ้รอถ้าก็บ้ามาเลยส่วนใหญ่มันลูกกูว่าอยู่มามาเนี่ยเนาะเตรียมยาได้เลยลุลัดเตรียมยาได้อยู่กับบัวอยู่สองแยกแค่ละสองแยกแค่ละส่วนถ้าก็บ้ามาว่าพิเศษมันลูกเนาะเออกองลงทุกอย่างไปเลยถ้าก็ถ้าเออเลือกกูตรงเนี่ยจันทร์รู้ว่าบ่เบียดีๆเปลี่ยนเรื่องตรง เราทำเจ็บไปเลยเนาะอันนี้พอมาทัศน์เส้นปีรอช่วยเจ็ดด้วยลาลุเชียนเลยจันทร์รู้กูน่าเบื่อเลยอุบลีนิวบลีเปียทันทาเจ็ดเนี่ยอันนี้ตอนสี่เดือนลุดีวะเยี่ยอยู่เดียวสวยบ่เบียเนาะถ้าลุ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 ว่าแม่กิสาวตัวอุกันยิ้มปีเดียถ้าจะรอเนาะมาเล่าเดียด้วยจอมลุดีพีบีดีพีบีดีเบียดนาก้าจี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 ลาลุน่าสู้มาเนาะที่จันทร์รู้เชี่ยงอุบลีชูเผาเตะโซยิ้ม เพียบเยี่ยมเลยสุดเลยพี่สุดเจ้าฮะจ้ารอเนาะตะคู่ลงอ่ะเนาะตะคู่ลงอ่ะเปลี่ยนบีรอเปลี่ยนบีรอว่าบอกว่าพี่ยามดูพี่ลาลาบอเนาะโอเคสุดพี่เจ้าฮะรอทราบพี่เดียเปลี่ยนตานาเลยอ่ะเดเดเลยเว้ยเนาะเดเดเลยโอ้เป็นเรื่องมีดาวจันทร์เนี่ยจันทร์เราไม่เล่าแค่เรื่องเดียวจังเปลี่ยนตานาจีลาจีลาเรานอกจากจะเลยข้าจ้ารอเชียงอุดีเปลี่ยนตัวเลยงาดูยิ้มใส่กูกว่าสุดเลยตบมือบอเนาะเนาะไม่รู้ไม่รู้เชียงอุดีมาไม่
ပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဘုံဘေဘာမှာတခိုးထုတ်မှုလို့ဖရန်စစ်ဖာရီနဲ့ဂျင်းအရောမင်းသမီးလောက်ကြံခံရသလိုမျိုးများဖြစ်သွားမလားဆရာဒီမဲဇင်းကိစ္စအဲဒီမဲဇင်းကိစ္စကျွန်တော်တို့အဲ့လိုမျိုးများမှတ်ယူလို့ရမလားပေါ့ဆရာအဲဟိုပြဿနာကြီးတိုင်းမှာတော့ပြဿနာကြီးတိုင်းမှာတော့အဲ့ဒါလိုပေါ့ဗျာဟိုလက်တလောလက်တလောပြဿနာနဲ့เนาะလက်တလောပြဿနာနဲ့ဒီဟိုဟာပြ
แต่เราพยายามนะก็คุณน่ะยุคเก่าเว้ยคอมมิชชั่นอ่ะปุ่นเล่นมีตาไม่ใช่ไม่มีหมู่อ่ะนี่ซ่าล่ะป่ะเนาะซ่าล่ะป่ะโอเคโอเคเสียเต็มหมดที่เว้ยมีตัวล่ะตลอดแล้วนอกซ้องนอกซ้องจ้ะได้อาการจ้ะรอยุคดีๆเชิงการปล่อยที่บ่เชิงการอุบัติภูมิไล่หน่าหมู่ทุบพ่อหมู่สวยหาก็ดีกะพยายามนะอันนี้แหละโหเสียอีเพชรล่ะมาป่ะเนาะดีกะคันป่ามาป่ะไอ้เนาะเสียเชิงการอุบัติภูมิมามีตัวเป็นสู้สิป่ะเสียอาการที่เชิงการหมู่ม้ามา
တို့ရဲ့ကျွန်တော်တို့ဘယ်လိုပြောမလို့ဆရာအဲကျွန်တော်တို့အခြေခံဥပဒေကိုပြင်ဆင်ပြဌာန်းပြီးတဲ့အခါမှာအားလုံးကိုဒါဘယ်လိုပြောမလဲဆရာဂါဒီယန်အသွင်ပေါ့ဆရာအဲ့လိုမျိုးအယူအဆနဲ့ကဆရာကျွန်တော်တို့ကတပတ်မှာကလည်းသူ့ကိုထောက်ခံတော့နိုင်ငံရေးအင်အားစုရဲ့လို့လေဒီအင်အားစုကြီးတစ်ခုကလည်းပါတီကြီးကလည်းရှိနေတဲ့အခါမျိုးတွေမှာပေါ့ဆရာ ရှုံးမဲမဲတဲ့ဟာမျိုးတွေဖြစ်လေကျွန်တော်တို့ဒီဖြစ်ပေါ်နေတဲ့အခြေအနေတွေအပေါ်သုံးသပ်ကြပါတယ်ဆရာဥပဒေကတော့ကျွန်တော်တို့ကဘယ်လိုပြောမလဲဆရာဥပဒေမှာမိသွေးပင်စိုးစေဆိုတာမျိုးတွေလည်းကျွန်တော်တို့နိုင်ငံရဲ့သမိုင်းပြတ်သန်းမှုမှာရှိခဲ့တော့ဆရာတနက်ရှိတဲ့လူကလှုပ်လို့ရတာပဲပေါ့ဆရာဆိုတော့အဲ့တော့ဒီဆောင်ရွက်မှုတွေကပေါ့နော်ဆရာကျွန်တော်ဆိုလိုချင်တာကသူ့ကိုထောက်ခံ
ဒီလိုမျိုးစောင့်ရွက်တာမျိုးပေါ်ဖြစ်နိုင်ကြည်ရှိလားဆရာအဲဒါတော့ဒီလိုပါအဲ့ဒီအမေနဲ့ပတ်သက်ပြီးတော့တကယ်လို့မြန်ပေါ့နော်ဒီလိုပြန်ပြီးတော့မေကုံးထုတ်လို့လည်းရတယ်
เออตะเกลุเมียอะกุโลผิดแต่อผิดเป็ดหาบ่เนาะเออยูยูเอสดีอ่ะยุคกอกเวกอมมิชั่นหาเนาะเอ็นเอดีก็คั่นเนี่ยยุคกอกเวกอมมิชั่นหมู่เพิ่นเนี่ยยูเอสดีบีอ่ะคั่นเนี่ยคอมมิชั่นเนาะอซูยะก็แลยูเอสดีบีอซูยะอะกุยุคกอกเวกอ่ะแลตัวอ่ะเปลี่ยนနိုင်ท่าราเนาะอผิดเป็ดตะเกลุเตียแลดีไดแมผิดลาราดีโลผิดลาနေတယ်ดีโลผิดลาနေတယ်ยูเอสดีရဲ့ဒီပွင့်လင်းမြင်တာမရှိမှုအောင်မှာဒီလိုဖြစ်လာနေတဲ့အချိန်
ကိုကျွန်တော်မေးကြည့်တယ်ကိုကကိုကိုမေးကြည့်တယ်တေးကြတယ်ကျွန်တော်စိတ်ထဲမှာတင်တာတော့အဲအဲ့လိုအခြေအနေမျိုးဆိုရင်တက္ကသိုလ်ကလောက်မှာမဟုတ်ဘူးဘာကြောင့်လဲဆိုတဲ့အခါကျတော့ဒီအခြေခံဥပဒေဒီမှာကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်များဟာအတိဖြစ်သည်တို့ဟုတ်လားအပြဋ္ဌာန်းထားချက်တွေနောက်တစ်ခါရွေးကောက်ပွဲကော်မရှင်ကိုအဲဒီနိုင်ငံတော်သမ္မတအနေခန့်အပ်ထားခန့်အပ်တဲ့ပြဋ္ဌာန်းထားချက်တွေအဲ့ဒါတွေအားလုံးကခုနအနိုင်ရပါတီကအသာစီးရအောင်เนาะမမြမတပြဋ္ဌာန်းထားတဲ့ပြဋ္ဌာန်းထားချက်တွေလို့တွေ့ရတယ်အခုကเนาะလုံရင်းကိုင်းတယ်အဲ့တော့သို့တော်လဲအဲ့ဒီလိုဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတဲ့ပုံကူများကသုံးချဖို့အသုံးချဖို့ရေးဆွဲတဲ့အခြေခံဥပဒေဟာသူတို့အသုံးမချလိုက်ရဘဲနဲ့ပြိုင်ဘက်ပေါ့เนาะပြိုင်ဘက်ဆန့်ကျင်ဘက်ပါတီကအခုအသုံးချရတာကိုခံလိုက်ရတဲ့အတိပဲအတိအခြေအနေရောက်သွားတယ်လို့ကျွန်တော်ကတော့အဲ့လိုခံစားမိတယ်။နည်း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 တော့ဟိုရည်စရာဟိုကကြံကကြမဘာခေါ်မလဲဗျာ။ဟိုဘာပေါ့နော်။ဟိုကျွန်မဥပါဒံကြောင့်ဥပါဒံဖြစ်တယ်ပေါ့ဗျာ။အဲမဟုတ်ဘူးဟာပေါ့။ကိုရှုကိုပတ်ဆိုတာမျိုးပေါ့နော်။ကိုရှုကိုပတ်အမကိုကအသုံးချရဖို့ဗျာ။အဲ့ရွေးစက်ထားခဲ့တာနော်ရွေးစက်ထားတကယ်လို့ဒါမှ UEC ကခုန USDP ကဟိုဆိုရင်ကျွန်တော်ထင်တယ်တက်မတော်လောက်မှာမဟုတ်ဘူးနော်တက်မတော်အခြေခံဥပဒေထောက်ပြပြီးတဲ့အခါကျတော့ဟိုပြင်မှာအခုဒါပေမဲ့ဒီအားနေချက်ကိုတစ်ဖက်ပါတီကသူတို့သုံးချသွားတဲ့ကသူတို့ကလည်းသိရမုံမွေချင်းချိန်မြင်ပေါ့နော်ချိန်မြင်ပေါ့အမဲမတော်မှုပြုနိုင်တဲ့ဟာတွေတောက်ဖောင်းပွားနေတဲ့အခါကျဘာလဲခင်ဗျာရိုးရိုးသားသားမရှိဘူးဆိုပြန်ထောက်ပြီးတဲ့အခါကျတော့အခုဟာသူကဒီပြန်ပြီးတော့ดาวว่า10มาได้ตบบ่เนาะโอเคโอเคเออ10ได้ตบบ่สรอกนอกซุงโหบักก็แลดีเฉยกันอุบดิโหไปถอดพี่တော့เนาะเราတို့อ่ะอุบดิเนี่ยอีหลุดตาสอได้อาคาจ้ะတော့นอกซุงเฉยกันอุบดิဖြတ်ပြည့်อ่ะแกอธิไอ้เฉยนี่ไส้ลาได้โหเราก็တော့ต้องตัดไปโอเคเสียไอ้นี่တော့เสียသူတို့ကဒီအခြေခံဥပဒေကိုထိမ့်သိမ့်ကာကွယ်စောင့်ရှောက်ရမယ်အဓိကအခန်းကဏ္ဍမှာရှိတယ်ဆိုတဲ့ပြဋ္ဌာန်းချက်မျိုးလဲကျွန်တော်တို့တွေ့ရတယ်ပေါ့ဆရာအဲ့လိုစောင့်ရမှုကရောဆရာသူတို့ကိုယ်တိုင်အခြေခံဥပဒေကိုဖောက်ဖျက်ကျူးလွန်ရရောက်မလားဆိုတာမျိုးကျွန်တော်လဲမေကွန်းမေးကြည့်မိပါတယ်ဆရာကိုသို့တော့ဒါက2008အခြေခံဥပဒေရေလို့ဆိုလိုတာမျိုးကလည်းမဟုတ်ပြန်ဘူးဖြစ်နေတော့ဆရာအဲ့အပေါ်လဲကျွန်တော်တို့ဆရာရဲ့အမြင်လေးကိုကျွန်တော်တို့ကို share ပေးစေလို့ပါတယ်ဆရာသူတို့ရဲ့ဒီလိုအာနာသိမ့်ဖြတ်ပြစ်ရမယ်ဆိုတဲ့ဟာဒီရောအခြေခံဥပဒေနဲ့ကိုက်ညီမှုရှိမရှိပေါ့ဆရာသူကဒီဒီမိုကရေစီကိုဟိုပါပေါ့နော်တိုင်းပြည်စပြီးတည်ဆောက်ကြတဲ့ကဒီမိုကရက်တစ်ဟိုပါပေါ့နော် norms တွေနဲ့နော်စံချိန်စံညွှန်းတွေနဲ့စတဲ့ဒီဆောက်တဲ့နိုင်ငံတွေမှာကတော့အဲ့ဒီလိုကိစ္စတွေအဆုံးဖြတ်ကိုသူကခုနပြောတဲ့ Supreme Court ပေါ့နော်တရားလွတ်တော်ချုပ်တို့ဟိုဒီအခြေခံဥပဒေဆိုင်ရာခုံရုံးတို့အဲ့ဒါတွေရဲ့အဆုံးဖြတ်ချက်နဲ့ပဲတွားတယ်အဲ့ဒီကတရားရုံးဆုံးဖြတ်ချက်တွေကိုလိုက်နာတယ်ပေါ့နော်လိုက်နာတယ်လိုက်နာတယ်ဆိုတဲ့အခါကျဥမာအမေရိကန်ပြည်အောင်စုမှာလဲသူတို့ကျွန်တော်တို့အမေရိကန်ပြည်အောင်စုရဲ့လို့ပေါ်ပေါက်လာပြီးတဲ့နောက်မှာဒီလိုအငင်းပွားမှုတွေရှိတယ်နော်ရှိကြတဲ့အခါမှာတော့သူကတရားရုံးရဲ့ကဲသူတို့တရားလွတ်တော်ချုပ်ဆိုတာကတော့တရားလွတ်တော်ချုပ်ဆိုတာကတော့ဒီဟိုဟာပေါ့အဲကျွန်တော်တို့ဟိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုတာမှလည်းတာဝန်ရှိတဲ့အခါကျတော့တရားလွတ်တော်ချုပ်ရဲ့အဆုံးပြတ်ကိုနားထောင်ကြတယ်နော်နားထောင်ကြတယ်အဲ့ဒီအပေါ်မှာတော့ဒီကျွန်တော်တို့ဟိုဖောက်ဖျက်တဲ့လူဂလန်ကစံလုပ်တဲ့လူဆိုလို့ရှိရင်လည်းမအောင်မြင်ဘူးပေါ့တော့ကျွန်တော်တို့အခုနောက်ဆုံးတရကဆိုသမ္မတထရမ့်လို့ဒေါ်နယ်ထရမ့်လို့ပေါ့နော်အဲ့လိုမျိုးဖြစ်သွားတာပေါ့เนาะတမတော်တို့ဘာတို့ကလည်းဒီလိုကိစ္စမျိုးမှာဝင်မပါဘူးသူတို့တမတော်ကနေပြီးတော့ငါကာကွယ်ရေးဦးစီးချုပ်ပဲငါဒီတမတော်ဟိုဟာပဲဟိုဟာစေဦးစီးချုပ်ပဲဆိုပြီးတော့သူတို့မိန်ပေးခေါ်လို့လဲသူတို့နားမထောင်ဘူးပေါ့เนาะအဲဆိုတော့အဲကျွန်တော်တို့နိုင်ငံမှာကတော့အခုအခြေခံဥပဒေကိုနိုင်ကတမတော်ကနေပြီးရေးဆွဲထားတာဖြစ်တာဖြစ်တဲ့အခါကျတော့ဒီအခြေခံဥပဒေကိုထိမ့်သိမ်းကာကွယ်ဆောင်ရှောက်ဖို့เนาะတမတော်မှာတာဝန်ရှိတယ်လို့ပြဋ္ဌာန်းထားပြီးတော့ဒီအခြေခံဥပဒေပါပြဋ္ဌာန်းချက်တွေကိုအဓိပ္ပာယ်ဖွင့်ဆိုပေးဖို့ဆိုတာကိုလည်းเนา
공용고 너 제가 우리 사야 공용고 다운 베타래 너 아니 제가 우리 사야 공용고 말리면서 안 놓겠다가 래 브라마진 뚜도마그래가 너 저너로 뼈아메 저너 저너로 비둘러도 오크라이 우시만도 호와 달라마그래가 알로 피트와래 가자로 제가 우리 사야 공용고 나우바이마 너 아고데지네 아고데지네 저너로 디디 게이사리고 알라 텐나 아, 매면나 하라 아, 대비 폰소 칸나리 땡 못러도 เนาะ 어တတိထားမိပါလိမ့်မယ်ဆရာဘုံမြတ်တို့ကျွန်တော်တို့ဒုတိယအကြိမ်လွတ်တော်တက်တန်းမှာဆိုလို့ရှင်ဒီလိုရှင်ကဥရင်နဲ့မညီပါဘူးလို့เนาะဒီလွတ်တော်ထဲမှာကန့်ကွက်ကြပြီမယ်လို့အဲသူတို့ဆိုရှုံးနေသွားတဲ့အခါမှာခုံယုံကိုတင်လျှောက်တာမျိုးမရှိသလောက်ပဲဆိုတော့ခုံယုံကိုတိတ်ပြီးတော့အာမကိုတော့ဘူးပေါ့เนาะအာမကိုတော့ဘူးအာမကိုတော့ဖြစ်တဲ့အခါကျတော့ဟုတ်ပြီဒါဆိုရင်တက်မတော်ကဒီလို ပြန်ပြီးတော့အာနာသိန်းခွင့်ရှိသလားဆိုတဲ့အခါကျတော့ကျွန်တော်တို့နိုင်ငံရဲ့เนาะနိုင်ငံစပြီးတော့ဟိုအဖြစ်ကလေးကစပြီးဖြစ်တည်လာကလေးကတက်မတော်ရဲ့အခန်းကဏ္ဍကကြီးတယ်เนาะတက်မတော်ကနေပြီးတော့ဟာလွတ်လပ်ရေးရအောင်တိုက်ယူခဲ့တယ်เนาะဘုကြောင့်ဆန်းတို့ဥဆောင်ပြီးတော့ပေါ့ဗျာဟုတ်ဟုတ်เนาะအတအပြင်ကျွန်တော်တို့ရဲ့ဒီအရှေ့တောင်အာရှကျွန်တော်တို့နဲ့ဒီနိုင်ငံရေးအခြေအနေပေါ့เ
ဟုတ်ပါတယ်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 
ကဲကိုက်ပေးခဲ့တဲ့အစင်လာမရှိဘူးเนาะဆိုတော့ဟာပြည်သူလူထုရွေးကောက်တင်မြောက်တဲ့အရသာအစိုးရရဲ့စကားဟုတ်ပဲနားထောင်ပြီးတော့ပရော်ဖက်ရှင်နယ်တက်မတော်ပြည်သားသားပဲနေခဲ့တာတခါမှနိုင်ငံရေးမှာပါခဲ့တဲ့အစင်လာမရှိဘူးပေါ့เนาะဟုတ်ကဲ့အဲဆိုတော့ကျွန်တော်တို့နိုင်ငံမှာကတော့အဲ့ဒီအစင်လာရှိနေတဲ့အခါကျတော့တက်မတော်ကဒီဖွဲ့စည်းပုံအခြေခံဥပဒေမပြတ်မပြတ်ပြဲသွားဘူးလဲတာဝန်
โอเคโอเคเสียเออสรุปเสียคนอารมณ์ว่าจันทร์รู้ก็ดีกิจสาวที่กันอุบลีคงยงเย่ส่งเพียสุเรอะค่ะมาเออที่กันอุบลีคงยงเย่เนี่ยจันทร์รู้คุดดุริยาจิงลุดออกมาเพื่อแค่ละตะคุชิบาร์เลยเปล่าแต่จันทร์รู้ที่กันอุบลีอุบลีดุริยาจิงเปลี่ยนเสียงบูสาวยอดเด็กมาลิซังเอาความดีกิจสาวเนี่ยบัดดับบีโร่ที่วารีบักการนี่บีโร่ออปเปอร์เซชันนี่บักการนี่บีโร่เต็งเงินอะไรชิบาร์เลยเปล่า อะไรมาเลยที่เขาอุบลีคงยงเย่ส่งเพื่อเช้าก็จันทร์รู้มีอาชีพเย่จะบริษัทด้านสุรามิวเน่พิเคราะห์มิวกูจันทร์รู้ด้วยอะไรเปล่าอะไรลมิวพิเคราะห์อะไรประมาณก็อุบมาเช้าแล้วไปในบริษัทเราเปลี่ยนเลยเทด้วยบริษัทมาดารีกาเลยอุบลีเนี่ยมีดอกกิจสารีมีอาชีพใจอย่างสาวยกเรศุดอ จัสว่าวันออฟรีเซมอันนี้เนี่ยมีอาเทศบีโอดาพิจารณาในจีริโอจารุดีกิจสารีพอมาเอาไปลุ่มยุ่งยากตรงตามมีบาลเลยพี่เสียเออเสียอันพวกมีอะไรได้ไม่ก่อนจะเราเต็มเชื่อมโอเคเสียโอ้พอที่ผมเชื่อว่าเป็นเส้นโบด้วยเป็นสีก็ไม่ได้เลยพี่เสียโอเคเสียโอ้มาเดี๋ยวเราไอ้ลิซังอากูคอมดีได้มาสามวันจะกับอุบลีอ่ะโอ้ยี่บาลเลยสุรามิวเบอุบลีเนี่ยยี่เดือนโอ้คงยุ่งว่าส่งเพียแค่รามิว จันทร์รู้ด้วยกันบ้างเลยพี่เอาอ๋อคงยุ่งอ่ะไอ้จันทร์รู้ตีท่ามีอะไรก็อันนั้นเราโมกุจันทร์รู้ที่ไอ้เลี้ยงงาอู่ก่อนมาดีกันเนี่ยพี่รอเชื่อกันอุบลีเป็นสิ่งยิ่งกิจสารีส่วนหนึ่งในเส้นมาเว้จันทร์รู้พี่จะให้ยี่ปาดีกันเนี่ยพี่รอตีจ้าบ่เนาะตีจ้าตัวที่เชื่อกันอุบลีกับพี่ท่านท้าเจเนี่ยนี่ตัวอะไรเชื่อกันอุบลีเป็นสิ่งยิ่งเช็ดตะชดเต้นเนี่ย กูมาปุ๊บมาเนี่ยชาวเตลูหามีเป็นเส้นบุบบ่เนาะถ้าก็รู้พี่ที่เลี้ยงงาอู่พ่อเรามาส่วนนี้เนี่ยใช่ไหมตัวแทบไม่ส่วนนี้เว้ยเนี่ยแล้วตัวตบอดาตุนี้เด้แล้วตัวกูจะเลี้ยงงาตั้งมาทาร์เรจีด้วยนั่นเสียยังใครนุ่งลามดีตัวก็อะไรก็เอาตัวเป็นเจเน่สูบีโร่ใช่กันอุบลีเนี่ยนี่ตัวเต็งไรด้าเต็งไรด้าโอ้ตัวก็อะไรก็ดีตัวเย่ อุบลีมาพิจารณาจะอย่าตู้อุบลีมาพิจารณาจะก็อะไรบ้ามาโอ้โหหัวเนี่ยบางดีเนี่ยบางลูกเสียจอมสิบตู้เย่
ตู้ตื่นลาได้ไอ้ไทม์เนี่ยเจนเราอ่ะบาลุบไปยามเนี่ยญาลุบไปยามเลยสรุปโปรซีเจอร์ရှိတယ်အဲ့ဒီဟာမလုပ်ပေးပဲနဲ့သူက၄၅ကော်မတီရဲ့ဆွေးနွေးတဲ့ခေါင်းစဉ်အောက်ကိုထည့်လိုက်တာထည့်လိုက်တဲ့ကိစ္စနဲ့ပတ်သက်ထည့်လိုက်တော့ဆိုရာကဗျာအဲ့ဒါ၄၅ကော်မတီဆွေးနွေးချက်တင်တဲ့အတူတူကြမ်းမှာတင်မယ်ဆိုပြီးတော့နောက်ဆွဲလိုက်တာပေါ့နော်ဟုတ်ကဲ့အဲ့ဆိုတော့အဲ့ဒီကိစ
piro mekwe sombia beya malu yore lu ceno ada mami de adelu adelu pime tani oke ja ada liga ceno sulu ceno aro ja midobin suzi ceno ruga reconciliation su kebe mele ceno ru nangai yodi posa muri ma tei dai duke dari eri sombia eri lumio u potai mu maga ailu bo u tei dai dui muri tiba pia lara muri ja Kalau macam ni, mew pih bolai ada lah sura mew gua jenar ruah solution tau naik muka sih. Ayo mew jenar. Mama le, guna alu pih sem mew ni apa awen bol, no apa awen. Tama lo be, tama lo go USDB ga tu doku dulu aro sama JU bol, no diari gua tu ye bakole sih. ว่าบ่โลจ้าบ่เนาะตรุใส่แท้มาเทียนเจ้อันใดใดเป้พ่นโซ่พี่รอดาเชกันอุ่นมาสร้างเจ็บบูโซ่พี่รอเลิกดาบ่เนาะเลิกดาตะเพ็ดก็จ้ะรอดิตําโลดาฤเนี่ยUSDBโกเสร็จเลยเดะก็รอดาก็ไอ้ดิโลเลิกเสียจ้าวไม่ใช่กูเชกันอุ่นมาเป็ดทันทาเจ้อย่าเนาะตูเตนลายเตนลายอันใดไอ้มาบาๆๆเลิกบาๆๆเลิกโซ่เลยอุษาเป็ดทันทาจัดดิอย่าตั้วยามเลยโซโลดา ဆိုတော့အခုဒီခြေခံဥပဒေဖောက်ပြတ်တယ်မလိုက်နာဘူးလို့ဆိုတာကအဲ့ဒါတွေလည်းပါပါလိမ့်မယ်ဟုတ်ကဲ့ဗျာဟုတ်ကဲ့အဲ့ဒီတော့ဆရာဒီလိုဖြစ်ပေါ်လာတဲ့အခြေအနေအရာကတော့ဆရာကျွန်တော်တို့ရဲ့နာဂတ်ဒီနှစ်ဆန့်ငါးရာခိုင်နှုန်းယူထားပါတော့နဲ့တက်မတော်ရဲ့အမျိုးသားနိုင်ငံရေးဥဆောင်မှုအခန်းကဏ္ဍတွင်ဒီရှိသည့်ဆိုရဲဟာမျိုးကိုအဲ့ဒါမျိုးထက် ပုံမူကျွန်တော်တို့ဘယ်လိုပြောရမလဲဆရာပုံမူပြီးတဲ့အခါမှာရော့ကျသွားနိုင်ခြင်းများသောအခြေအနေမျိုးတစ်ရက်ကိုဖြစ်ပေါ်သွားနိုင်လားအဲ့ဒီထက်ကျွန်တော်တို့ရဲ့ဒီမိုကရေစီပရင်စပယ်များမြန်မာလာတာမျိုးများဖြစ်နိုင်ခြင်းရှိမလားပေါ့ဆရာဒီကိစ္စရဲ့အကျိုးဆက်တွေကအဆိုးနဲ့အကောင်ဘယ်ဘက်ကိုများသွားတာသွားဖို့များနိုင်မလဲပေါ့ဆရာဘာကြောင့်လဲဆိုတော့ ကျွန်တော်ရဲ့နိုင်ငံရဲ့ဖြတ်သန်းခဲ့ရသောဟာအရကွန်စတီကျူရှင်တစ်ခုပြတ်ပြီးတော့တစ်ခုပေါ်ပေါက်တိုင်းမှာကသူတက်သူလူစွမ်းကောင်းကွန်စတီကျူရှင်နေကြည့်ပဲကျွန်တော်တို့ကပေါ်ခဲ့တာမျိုးကိုတွေ့ခဲ့ရလို့ပါဆရာအဲ့ဒီအတွက်လည်းကျွန်တော်တို့စိုးရိမ်တာပါပါတယ်ဆရာဆိုတော့အဲ့ဒါမှဆိုရင်ဆရာနောက်ဆုံးအနေနဲ့ဘယ်လိုအမြင်မျိုးများရှိနိုင်မလဲပေါ့ဆရာဒါလေးလည်းတစ်ချက်လေးကျွ
lo u chega ure ma pare no kan san ne ma pare pya than jet di atai pyu yin lo ya de pyaung le lo pyu yin lo ya de pyaung le lo pyin sin yee swae lo ya de bo no da de che naw da kha chanar lo chega ure ma ma pa do le no chega ure ma di shin shin lin lin pya than tha da myo ma shi de ha ri go lut do wa ni pi do ure pya than lai chin a phin no pya than lai chin a phin di chega ure ye pong tan tan de myo pyaung do da bo no a da myo ne le pyaung le lou nai ne တော့ဒီလိုပြောင်းလဲလိုက်တဲ့အခါမှာဒီအကျိုးစီးပွားအထိကိုက်တဲ့နိုင်ငံရေးအစုအဖွဲ့တွေကနေပြီးတော့ဒါကျွန်တော်တို့အခြေခံဥပဒေနဲ့ညီမညီအခုဥပဒေပြဋ္ဌာန်းတာအခြေခံဥပဒေနဲ့ညီမညီဆိုပြီးတော့အခုံရုံးကိုရှောက်ထားနိုင်တယ်ခုံရုံးကညီပါတယ်လို့ဆုံးပြလိုက်လို့ရှိရင်အဲ့ဒီဥပဒေဟာတည်ဖြစ်တယ်အဲ့ဒီနည်းနဲ့လဲအခြေခံဥပဒေရဲ့အသွင်ပြင်ကတဖြည်းဖြည်းเนาะဟိုပြောင်းလဲလာတာမျိ
ลงไปอันนี้เดี๋ยวที่ต้องลาได้อันนี้ทำอยู่พี่ลองเนาะแต่เช่นกันอุดรีกูได้ยังเปลี่ยนเลยทำอยู่ไม่เป็นเนี่ยช่วงอุดรีเปลี่ยนทันเจ็ดดีกันในปีเดียวบ่เนาะแต่ยาวนะแต่ยาวมุกพี่ได้บ่เออดูทำอยู่เปลี่ยนเลยไหนเนี่ยนอกจากกูอ่ะรอที่ตอนนั้นยี่ดีพี่ได้บ่รู้สึกองจวามุดีพี่ไปเลยขาดจ้ะรู้สึกองจวามุกอ่ะอันไหนยากบ่รู้สึกองจวามุกอ่ะที่ไหนยากตัวปีเดียวที่ออสโซนี่เนี่ยนั่งยี่ปัดดีอันนี้เพ ไปไล่เด็กเข้ามาไปไล่ยาเด็กเข้ามาแต่มาโมตัวช่วงในตัวเด็กเข้ามาเด็กละเด็กน้าเด็กละเด็กเนาะที่นั่งยี่ปัดดีอันนี้ไปรอ
ดีปอมบิ่ดอตะโมคราซีจ่ะเดดีพ่อจิบงฉีกาอุบดีเยซ้วยล่ะบ่เนาะเยซ้วยล่ะบ่ปูบิ่ดอกุนน่ะกวนพ่อแม่เปียวเดปงซันမျိုးบ่เนาะตลอดอะนี่มาอันเดียตะคูชีดากะเอดิโลอုံจั้วหมู่ดิผิดละเดคามาตําเมรอกะตักกะนี่ပြီးတော့ဝင်ပြီးတော့เนาะอုံจั้วหมู่ดิสุบหมู่ดิไถ่กวนเย็นเนี่ยตําเมรอกะอานายูไล่ပြီးဆိုလို့ရှိရင်တော့အဲ့ဒီตําเมรอ ชิงาอุริโยเยซ้วยมาบ่สรุปอกุเฉินนี่ก็เนาะอกุเฉินนี่ก็ดิโลชิงาอุริโยผิดไล่ไปဆိုလို့ရှိရင်တော့အခုလောလောဆယ်ကတော့တမတော်ဘက်ကတော့လက်ပို့ပြီးတော့အားသာနေတာပေါ့เนาะဒီလိုလူတွေကစုံကြွအုံကြွလာမယ်စုစုပူပူဖြစ်လာနိုင်ဒီကတော့ရှိတယ်အဲ့ဒီအန်တရာကတော့ရှိမြဲရှိနေတယ်เนาะရှိနေတယ်ဒါပေမဲ့လို့ကျွန်တော်တို့ထိုင်းနိုင်ငံမှာလိုပဲเนาะဟိုဆန္ဒပြမှုတွေအုံကြွမှုတွေကိုတိတ်ပြီးတော့ရရဆက်
democracy and other to low lare, no, worry, but not say by any sheep, you know, Tamaroga, you go to Amala, Dagano, General Cheney, a twin Cheney, General Madi, Madina, no, General Dam, Bjorn, I didn't under your less sheep. Okay, so Dagano, did General Nayama who sounded it, Bobo Miaga, Senza Bio, Lila, don't that, Senza Pide, Kajaro, Daga, Blush.ဆက်လုံးမလဲဆိုတာသွားမယ်ကိစ္စလို့မြင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆိုတော့ကျွန်တော်တို့ဒီရပိုင်းမှာတော့ဆရာကျွန်တော်တို့ကိုအချိန်ပေးပြီးတဲ့အခါမှာကျွန်တော်တို့ရဲ့ဆက်သွယ်မင်းများမှုတွေလည်းပေါ့ဆရာအဖြစ်ကြပေးဖို့လည်းကျွန်တော်မေတ္တာရက်ခံရင်းနဲ့ပေါ့ဆရာကျွန်တော်အခုဒီချိန်ဆက်သွယ်မင်းများလေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်ခွင့်ပြုပါဗ
โอเคครับเสี่ยโอ้โหเราเจอเราแลเสียดาลุลัดสวดทุบพอเปียวสู่มุพวนสู่เราเจอเราดิโมคราซีสนิทเยเราอธิการจาตัวปรินซิเปิลนี่ผิดแต่ตัวบ่เนาะเราดามิวฤดูเราเจนต้องปะไปได้คําสั่งยั่วนี่จ๋าမျိုးบ่เสียเออแล้วก็เปียวๆอย่าลงเปียวท่าจ๋าบ่โอเคครับเสี่ยโอเคโอเคเสี่ยเจตุทุเต็มมาเลยเสี่ยโอเคครับโอเคครับโอเคครับเสี่ย โอเคครับเสี่ยสุรดาก็တော့ကျွန်တော်တို့လက်တော်ဘောနော်ဒါမင်းညာကဒါကာကွယ်ရေးဥစည်းချုပ်ပြောကြားခဲ့တော့ကျွန်တော်တို့ချက်ကဥပဒေကိုလိုက်နာမှုမရှိရင်ဖြတ်ပြရမယ်ဆိုတဲ့ပြောကြားမှုတွေနဲ့ပတ်သက်ပြီးတဲ့အခါမှာပေါ့နော်ကျွန်တော်တို့နိုင်ငံရေးအရာဘယ်လိုအကျိုးဆက်တွေဖြစ်ပေါ်လာနိုင်ကြတယ်ရှိမလဲအကြောင်းဒါတွေကလက်တော်အကြောင်းရင်းနေများဖြစ်နေနိုင်မလားပေါ့နော်စတဲ့ကျွန်တော်တို့ ตบอราอเมียนนี่โหปะเนาะเราตีอาบัวฤดูอ่ะเอ่อปะเนาะประถมอเจิงหลุดออกกูซะเลยผิดตะโลปะเนาะเราเยดาเมียนมาနိုင်ငံฤลาต้องตัดตุอภิเษกเลยเราเยดิบิเดะคามาตะรินซ้อมบาฤดูเราเยสะตัวเมียนงานอสีเซนนี่มาปะวนผีจาซุนุยไปเลยสิดูปะเนาะเสียอุเยทุนตีบ่อเยอเมียนนี่โหเราตีอาบัวฤดูอ่ะเมียนเดสะไปเกราผิดไปแล้วเปียส